Jono roye shane go jechu abe ne jare prayta mya alom. Bibin yare drin liri ne pono. Chese biro ma jono ro di tangkhan pono tangkhan aku di bon nse don ta ga. Tiba tu sokwa re bebe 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 cha do. Di mana le se ma kongse ya. Taku pono taku a. ဒီဘောတရားအိနာမှာပေါ့နော်ကျွန်တော်လဲကျွန်တော်လဲခံစားရတယ်ဒါကျွန်တော်အဲ့လိုပြောရင်စိတ်မကောင်းကျွန်တော်ဖုံးဆက်လာတာဒီဘောတရားအိနာမှာတချို့တော့ပြည်သူလူထုတွေပေါ့နော်တချို့တော့ပြည်သူလူထုတွေကဒီဘောတရားအိနာမှာငိုနေကြတယ်စစ်တပ်မရှိတော့လို့တဲ့ကျွန်တော်ကိုလဲဖုံးဆက်ပြီးစစ်တပ်ဒီဘောမှာပြန်ရှိအောင်လုပ်ပေးလို့မရတော့ဘူးလားဆိုပြီးတော့နော်အမျိုးသမီးလေးတွေပေါ့တချို့တော့အမျိုးသမီးလေးတွေငိုပြီးတော
ိုက်တာရင်ထဲမှာသူတို့ကရှိပြီးသားထုတ်တာမပြောတာနော်စစ်တပ်ကိုသူတို့တကယ်တမ်းနဖူးတွေးဒူးတွေးလာတဲ့အချိန်မှာတက်မတော်ရဲ့တန်ဖိုးကိုနားလေလာတဲ့ပြည်သူတွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒီလိုအချိန်တွေမျိုးမှာတက်မတော်ကနော်တက်မတော်ကနိုင်ငံခေါင်းဆောင်တွေနော်တက်မတော်ခေါင်းဆောင်တွေနော်ဒီလောက်ဖြစ်နေတဲ့ဒီတီဘောတွေဗျအစစ်စစ်ပြစ်လာတယ်ရှော့တိုက်ဒုံးတွေဒရုန်းတွေရန်သူတွေအမြောင်အများနဲ့အခုတောင်ကန်တိရောက်လာတာနော်ဒီလောက်အော်နေတဲ့လိတ်ကောင်းထွက်တော်မယ်အတန်နေနဲ့ဝင်နေပြီပြောနေတဲ့သတင်းတွေကိုလည်းမလုပ်ဘူးနော်နောက်ဆုံးကတိုင်းမှုဆိုတဲ့လူပြားကဲဘိုလ်ချုပ်အပွင့်နေလာတာဟုတ်လားဂျမ်ပါကန်းတဲ့ကကိုမထွက်ဘူးတချို့လူမျိုးလူတွေနော်ကိုကတော့ဂျမ်ပါတဲ့ကနေညွန်ကြားနေတယ်ဟိုမှာရှေ့မှာတိုက်နေတဲ့ကောင်တိုက်နေရအဲ့လိုပြောရင်လည်းလုံးမယ်တော်လေခမားတို့တိုင်းမှုပဲခေါင်းဆောင်ပဲတွားပေါ့ထွက်ပေါ့ဥပမာတစ်ခုနော်ဘယ်တိုင်းမှုရဲ့လို့မဟုတ်ဘူးပြောပြတာနော်ကိုစစ်သားဆိုတာအခုပဲဘုံဆက်တယ်နော်ကိုရဲ့ခေါင်းဆောင်ကရှေ့ဆောင်နှမ်းပြနဲ့ဦးစီးနိုင်ကျွန်တော်တို့ကကုန်းမယ်ကာယကာယကိုင်မယ်ကောင်လေးတဲ့အဲ့လောက်ထိအောက်ခြေစစ်သားကစစ်သားဆိုတာသူတို့မှဘာပဲပြောပြသစ္စာလေးချက်ဆိုတာသူတို့အသွေးသားထဲမှာတိုင်းပြည်နဲ့လူလို့တွေ့တာသူတို့ရှိမှရှိပြီးသားဒီတက်မတော်သားကနော်အခုခင်ဗျားတို့ငါရှင်တို့ NCA မလုံးနဲ့အဲ့ဒီ NCA တွေကြောင့်နော်ရန်သူကိုတပုံကိုအင်အားမွေ့မွေ့ရောက်ပေါ့ကိုကျုပ်တိုက်တယ်လို့မျိုးဖြစ်နေတာနော်အဲ့ဒီ NCA တွေနော်ဘာမှလည်းပုတ်တာမဟုတ်ဘူး NCA အခုရှမ်းမြောက်တမြောက်လုံးကုန်ပြီဟမ်ပြောထားမယ်နော်ဇော်ဘုံအင်းပြောရင်လွဲခဲ့တယ်နော်ဆယ်လာပိုင်း29ရက်နေ့ကကျုပ်တို့အကိုအသားထဲမှာတဆက်ဆက်တုံနေအောင်နာတာဒီကောင်တွေကိုเนาะဒီအကြမ်းဖက်လက်နက်ကင်တောင်းချမ်းသူတပုံ MNDAA TNN တွေ AA ကိုကျုပ်တို့အသေးထဲမှာတနှုံနှုံခံစားရတဲ့ရက်နှစ်ပတ်လည်ရောက်တော့မယ်เนาะခမားတို့ NCA တွေလုံးမနေနဲ့တောင်းခန်းကိုရအောင်တိုက်မှာเนาะဟိုကောင်တွေဒီမှာခမားတို့တည်င်းဖတ်ပြမယ်စုစုပေါင်းတောင်းခန်းပတ်လည်มาတဲ့เนาะရန်သူတထောင်ခန်းရောက်ရှိနေပြီတဲ့ရန်သူအသုံးပြုနေသောလမ်းမာတဲ့နောင်ချိုကံကြီးရွှေမုံတော်ရာပြင်းတရက်ချိုအင်းဘိုလမ်းအတိုင်းကားကြီးကားသေးအစုံဖြင့်အင်အားပြည့်တင်းနေကြောင်းရန်သူကားများလည်းမြင်တွေ့နေရကြောင်းကာကင်းများကသတင်းပို့တော်လဲမဆာကမှာဘာမှလှုပ်ရှားမှုမရှိလျက်ငြိမ်သက်နေတယ်လို့ပြောတယ်ကျွန်တော်တို့ကတောင်းကန်းကိုဘိုလ်ချုပ်နိုင်ဝင်းကိုသူရဲကောင်းအဖြစ်နဲ့ပဲကျွန်တော်တည်တဲ့အထိမြင်သွားခြင်းလားနော်သူရဲကောင်းစိတ်နဲ့မွေးပြီးတော့မှကို့မှာရှိနေတဲ့စစ်တီအင်အားအမြောက်အများနဲ့ရန်သူကိုအပီးတိုင်ချိန်မုံမှာဗိုလ်ချုပ်ကြီးနိုင်ဝင်းခမရနောင်ချိုအတိကိုတိုက်ပါပြန်ရအောင်လို့နော်ကျွန်တော်တို့သတင်းတွေပေးနေတယ်ပြည်သူတွေသတင်းတွေပေးနေတယ်လှုပ်တာမလှုပ်တာတော့ခမရတို့ရဲ့သဘောပဲနော်အဲ့တော့ကြတော့20 20ခုစစ်စင်ရရစားတာအခု10လပိုင်း29ရက်နေ့မှာကျုပ်တို့အသွေးသားထဲမှာကျုပ်တို့နိုင်ငံအလံခွေးချုံခံရတာကျုပ်တို့ဇေဒီဖရားကိုတူနဲ့တတ်ထုတ်လာတာကျုပ်တို့အသွေးနဲ့အသားထဲမှာနော်ကပားမကျေဘူးနော်အဲ့ဒါမှတ်ထားနော်အဒါကြောင့်မလို့အသက်စွန့်ပြီးတော့တက်မတော်သားနဲ့တက်မတော်သားမိသားစုကိုကိုယ့်ရဲ့အသက်ခံတာကိုမငဲ့ဘူးကိုယ့်မိသားစုကိုမငဲ့ဘဲနဲ့ဒီလုပ်ကိုလုပ်နေတာနော်အကိုကြီးတဲ့စတေးရနေကတဲ့မရယာဝေါ်စုရွာကိုလေရင်နဲ့ဘုံကျဲတာထိခိုက်သူတွေရှိပေမဲ့ PDF တွေတဲ့လူထက်စုနေတဲ့ဝေါ်ဝန်စုရွာရဲ့တဲ့အနောက်ဘက်တရွာကျော်မွေဒိန်မင်းရွာမှာပတက်အင်အား200ကျော်ရှိနေပြီတဲ့အနောက်ဘက်မှာမွေကရိုးစိတ်တိုးတဲ့သွားရလမ်းရှိရတဲ့တရားဖောက်တွင်တဲ့ပတက်များခိုးအောင်းနေကြတယ်တဲ့မရရာကိုတဲ့သူတို့အငိုက်ဝင်တိုက်ဖို့လူစုနေကြတယ်တဲ့နောက်တစ်ခုပြောချင်တာကတော့တက်မတော်မာတဲ့ခန့်အပ်ထားတဲ့ဘိုးအချို့တီးတဲ့တာဝန်နဲ့ငွေကြေးလဲလေအမျက်ထုတ်နေကြပါတယ်တဲ့နယ်မြေခံပြည်သူစင်များနဲ့အတူရှေ့တန်းမလိုက်ဖဲ
Now that Janet to Piduce Madi, the Nayas on Guadu. Oh, the Gina eat it. Oh, Miago, a Boji and me can add a pound mountain and call you John Sani about it. Sibo, my father's and I will chink up Ubom be the Colambia Sadu Unga so di lere a bit met Bidule go and Matin and Matin the Lujo don't be Piduce Mago, let go got it. Pansy Yaina kind eat it. Bidu Adomiani di Nga Unga so nene Ubom. ဆက်ဆက်နေသည့်ပြည်သူ့စစ်များသည့်တဲ့ရခင်သားတဲ့အလဲတဲ့များနေနဲ့အလို့အကိုင်းမရှိခိုးဆိုးသူများဖြစ်နေပြီးတဲ့နိုင်ငံရေးနားမလည်ခံဝန်ချက်မရှိဘဲအနေဆောင်အစားကြောင့်ဒီအတွက်တဲ့ပြည်သူ့စစ်တဲ့ဝင်ကခိုးယူနေသည်မှာလဲတဲ့မရရမြို့ပေါ်တွင်သူတို့ခိုးယူထားသည့်အုပ်ချုပ်များမှာတဲ့အင်ဂျင်များတန်တယ်များမော်တော်များကိုဆိုင်ကယ်ဖေးရွက်နဲ့နေစဉ်ခိုးယူတည်ဆောင်နေသည့်မျက်မြင်မှုအများသိအောင်က
ူမဟုတ်ရင်မန္တလေးမပြောနဲ့တဲ့နယ်မြေအခြေအနေတိမှဆိုလို့နေတော်ကြော်ခွင့်မပေးပါဘူးတဲ့အကျံဘက်အားပေးသူများဖြတ်သွားခွင့်လာပေးပါတယ်တဲ့သူတို့မှာတော့လဲတဲ့တင်ပေးရတယ်လို့အခွန်လဲရတာမို့လို့စကိုင်းကြော်လို့ PDF gate တွေရောက်ရင်ပတ်စံယူပြီးတော့သိမ့်မစစ်တော့ပါဘူးတဲ့ဘာဖြစ်လို့လဲဆိုတော့သူတို့အတိုင်းဝန်းတွေကတိနေကြတာလဲပါတယ်ဥပမာ calling ကားကိုတဲ့ wallet PDF တွေကဖမ်းရင်တဲ့ calling PDF ကထောက်ခံချက်နဲ့လွှတ်ပေးရတဲ့အခါမှာ gate နဲ့ကားသမားများလမ်းကြောင်းတစ်လျှောက်တဲ့မျက်မှန်တမ်းရင်ပါနေလို့လေယုံကြည်လို့သိမ့်မစစ်တော့ဘူးလို့စဉ်းနှင်းလိုက်ပါကြတဲ့ခရီးသည်တွေကို PDF တွေကအရေးမရှိတော့ဘူးလို့တော့မြင်နေကြပါတယ်တဲ့အမှန်တော့တဲ့ကားသမားနဲ့ PDF ကယုံကြည်မှုအပြန်အလှန်ရှိသားသလိုဖြစ်နေတာမို့တဲ့ကားသမားတိုင်းကိုမဆိုးလို့ပါဘူးတဲ့60ရာခိုင်နှုန်းကအဲ့တိုင်းပဲတဲ့တာဝန်ရှိသူတွေအနေနဲ့တဲ့စကိုင်းအထက်ပိုင်းကကားတွေကိုဘလို့ပလန်နဲ့ကင်တွေမယ်ဆိုတာကိုလေပြန်လဲပေါ့နော်ပြန်လဲဟိုစီစစ်စီချင်ပါတယ်ပေါ့နော်အဲ့ဒါတခုနော်နောက်တစ်ခုကလည်းလာရေးတယ်မြန်မာပြည်မှာတဲ့အယူသုံးမျိုးရှိတယ်တဲ့အာနာယူအုံစယူတနာယူများတဲ့ယူခြင်းတွေပါကထမင်းလို့ဟင်းလို့ယူကြပါတဲ့ဟိုမရောက်ဒီမရောက်နဲ့ပြည်သူဒုက္ခရောက်အောင်မယူမိပါစေနဲ့တဲ့စောက်ရှက်ရှိတဲ့လူမှန်ရင်နဲ့စောက်တလွဲမလုတ်တတ်တာကိုယုံကြည်မိသူလေတဲ့နော်အဲ့လိုလေပြောတယ်နော်ပြည်သူလူထုကလည်းတော်တော်ပြောနေပြီမန္တလေးတိုင်းမရရမြို့နဲ့အကျန်းဖက်တွေကရွာတွေကိုတဲ့တသိန်းခွဲစီနဲ့တဲ့တနေ့ကိုထမင်းတည့်ရစီချက်ကျွေးနေရပါတယ်အကိုလည်းဒီရွာတွေမှာတဲ့ရှင်လာကြီးရွာနဲ့ဟင်းသာရွာတိရွာနဲ့ရွှေဘိုးကြီးရွာနဲ့ထန်းကြောက်ပင်ရွာတို့ဖြစ်ပါတယ်အကိုလည်းဘိုးချုပ်မူကြီးဦးမင်းအောင်လည်းတိအောင်တင်ပြပေးပါတယ်တင်ပြနေရပဲကျွန်တော်လည်းအားတွေပေါက်နေပြီတိရွာကအကျန်းဘက်အင်အား80 80လောက်ထားတယ်အကိုလည်းရွာပေါင်း900ဖြစ်တယ်ရွှေဘိုးကြီးလက်သမား100ပြတာတို့အိမ်တောင်အိမ်တော်နဲ့အိမ်တော်ဘက်မှာအထိုင်ချထားတဲ့အင်အား300ကျော်ခန့်ရှိတယ်တဲ့အကိုတဲ့ခုနှစ်ပေါင်ဆိုတဲ့အကျန်းဖက်အင်အားများတယ်တဲ့ဩအကိုတဲ့ရွာပန်းခုနှစ်ရွာပေါင်းထားတယ်ဆိုအကျန်းဖက်အင်အားများတယ်တဲ့နော်အများကြီးပြအဲ့ဒါအဲ့တော့ကျွန်တော်တို့လက်ရှိပြောနေတာတောင်းခန်းပေါ့နော်တောင်းခန်းကိုရန်သူကနော်ဒီဘောပြည်အောင်နဲ့အလုံးရင်းနဲ့ရောက်လာပြီးကျွန်တော်ပြောတယ်နော်ကိုအင်အားနဲ့ထွက်ပြီးတော့မှနောင်ချိုးလို့နော်မြို့ထဲကိုအင်အားကိုခက်ကြမ်းကြမ်းနဲ့မာမာကင်တွေလိုက်ရင်တီဘော23ကြားစရာအကြောင်းမရှိဘူးအခုတော့နော်ခေါင်းပြူနေပြီအတန်နေတုံနေတဲ့အဖိုးကြီးတွေသူတို့တက်တွေကြွားလို့မျက်ရည်တွေကျနေတယ်နော်တစ်တစ်ငါတို့တစ်တစ်လေးတို့ဘော်ရိုဇာနဲ့ထိုးချပလိုက်လို့အောက်ခြေတက်မတော်သားတွေကမျက်ရည်ကျနေတဲ့အချိန်မှာနော်ခမားတို့ကအန်စီလိုလိုစိုးကာရည်တီလိုလိုနော်ဘာမှမဟုတ်တဲ့ကြီးရည်လေးဟိုမှာဘောလုံးပွဲတွေမှာလက်ကုတ်တီနော်အေးပေါ့ဗျာဟိုလုတ်ပိုင်ခွင့်ရှိတော့လေလုတ်ကြပေါ့နော်ကျွန်တော်တို့ကတော့နိုင်ငံကိုချစ်တဲ့စိတ်တိုင်းပြည်ကိုချစ်တဲ့စိတ်နဲ့နော်ကိုယ့်ရဲ့အန္တရာယ်ဘယ်နဲ့ငပိကျော်စားရမလဲမသိဘူးနော်ငပိကျော်လေးပါလေလာဖို့ကြအောင်တကယ်လို့ပါသွားရင်တော့နော်အဲ့တော့တောင်းခန်းနော်ဆယ်လာပိုင်း29ရက်နေ့ကတနှစ်ပြည့်မှာတနှစ်ပြည့်မှာနော်ဒီကောင်လေးဇော်ဘုန်းကပြောပြီးပြီနော်အဲ့ဒီဥစ္စာအရာတိုက်မယ်လို့ပြောပြီးပြီကိုဘက်ကတော့မာမာထန်ထန်နဲ့တုံ့ပြန်နိုင်ဖို့လိုတယ်ဆယ်လာပိုင်း29ရက်နေ့ကိုတောင်းခန်းကိုအရာတိုက်မယ်လို့ပြောသွားပြီးပြီဇော်ဘုန်းကြီးပြောတယ်နော်ကြိုပြောခဲ့တယ်နော်အေးလောက်တာမလောက်တာခမားတို့အပိုင်းနော်ဒီလူသားတယောက်ရဲ့တန်ဖိုးကိုခမားတို့တနေ့နားလေသေးမယ်ခမားတို့ဟိုမရောက်ဒီမရောက်ကောင်းနေတာနားမလဲတာတက်မတော်ရဲ့အနှစ်ကိုတက်မတော်ရဲ့အရေးအသွေးကိုတက်မတော်သားစိတ်ရှိတဲ့လူတွေကျွန်တော်အကုန်တန်ဖိုးထားတယ်မှတ်ပါခမားတို့လိုအနေချောင်းအစားချောင်းတာပေါင်းညာစားတွေနော်တာကူးတွေနော်ငါလုံးမဖျဲသီးတွေမင်းတို့ကောင်းနေတာငါတန်ဖို့နားမလဲလားငါတန်ဖို့အခြေခံစစ်တီမိသားစုတွေအကုန်နားလေတယ်မှတ်ပါ